ငွေတန်းတွင်းကငလင်တန်းကြောင့်ပျက်စီးသွားတဲ့ဖျားစီတွေပြတဲ့ပြုပြင်ဖို့အတွက်တက်မတော်ကာကွယ်ဦးစီးချုပ်ကစက်သိန်းပေါင်း1500ကျော်လှူဒါန်းပါတယ်ဦးစော်ဖေးကသတင်းပေးပို့ထားပါတယ်ခင်ဗျာမကွေတန်းတွင်းကပွင့်မြူစလင်6ပခုတ်ကူမြို့နယ်တွေကငလင်တန်းကြောင့်ပျက်စီးသွားတဲ့ဖျားတွေပြုပြင်တက်မတော်ကာကွယ်ဦးစီးချုပ်ကလှူဒါန်းခဲ့တာပါပွင့်မြူမြို့နယ်ကျွဲတီကျွဲရကဖျားအတွက်စက်သိန်းပေါ
Now, Shimin Solu, Siri Robin, Sian Doga, Jatin Lia. Okay, Pauling. Now, Easy Doga, Jatin Nazi. Easy at all. Okay, man. Oh, tell easily. Alumon, chatting, talk to ya. Okay. Now, Pacoku, my shide, the Pacoku, my Jesse Dore, Cedro, Susu, double, I do get chatting, Lea Connessing. Alumon, chatting, tongue, I can say, but the Tamroka with you got to die. When you know, drink on the lane, I know, Jesse Dore, Pierre, Ari, me, Gironga, Jesse Dore, Lanugu. มากวยได้ดิตาจีวินจีจงเนี่ยอภเฆ่าก็สัตเตมาละสัตตงเนี่ยนี่ก็ไล่หลั่นสิสีเก๋บาเลยตางไงจีว่านี้มากูเจ๋งดิเมกบาริสัตไตปู่จะนี่ปีเอ็งตึงเสร็จโลเปียงสวยทาดะลูมูลันลันจองเลยเปียงสวยย่าတော့มาဖြစ်ပါတယ်ညုံเนี่ยยังညုံเนี่ยပဲကနေတော့အလုပ်ကသူတို့လုပ်တဲ့ရေချောင်းကလည်းလက်ရှိအခြေအနေတော့မအောင်မြင်ဘူးအဲ့မှာအဲ့လိုလုပ်တာမဟုတ်လားမဟုတ်ဘူးခင်ဗျာဟိုကကံရေချောင်းတော့လွှဲတာရေချောင်းလွှဲ
ကျွန်တော်ဆိုပြပါ